အော်သမီးလေးအရေးတကြီးကြီးနဲ့ခတဲ့တာယောစင်ပြတ်ချင်းလို့တော့ရက်ကိုမိပြီးတော့လာခဲ့ပြီမဲ့လို့ဟေးတာယောစင်ဂျိုးကြီးလာပြီးတော့နှောင်ခွဲပါဘောလားလာတယ်သမီးလေးကလည်းတိတ်ပြီးတော့လာတယ်သို့တော်လည်းလူသူမနည်းနဲ့တော်ကြီးတဲ့မို့သမီးကလေးအနှောက်ရှက်အန္တရာယ်ဖြင့်ဘာမှမဖြစ်တန်လောက်ဘူးငါတော့တဲ့မှာသွားပြီးတော့တတိဝလံခူးနေတဲ့ချိန်ခါမှာตาရဲ့တရိษံဘေးကလွဲလို့ငါသမီးအာတဏ္ဍကာမနဲ့နှောက်ရှက်မဲ့အန္တရာယ်မရှိတော့ဘူးလို့ဒီလိုသမီးလေးအရေးတကြီးကြီးနဲ့หนีပြီးတော့လာခဲ့ဒီလိုหนีပြီးတော့လာခဲ့ရမှာတနေ့တစ်နေ့ကြတော့ကျွတ်တို့မုတ်ဆိုးကြီးပေါ့မုတ်ဆိုးကြီးကခုမှလာပြေးသာဘာကြီးတို့မုတ်ဆိုးကြီးကလည်းတော်တယ်ရောက်အလာအဖေရသေးကြီးမရှိခိုင်ဘရုမဝရီလေးကရေကန်းစီမှလာပြီးတော့ကြာပန်းချိုးမြင်းမိမုတ်ဆိုးဟာတဲလှအေးကြည်စမ်းဘယ်တုံးကမှမတွေ့ဘူးဘူးဒီနာโอ้นัตมี้เมียဖြစ်နေလေမလားလူသူမနည်းတဲ့တော်ကြီးတဲ့မှာဒါမှမဟုတ်နာနာဘာဝဝီနာဘာဝတွေကမြငါ့ကိုအယောင်ပြနေလေသလားဒါမှမဟုတ်ရင်လူသားအစာကျူတဲ့ဟေးဘီလူကြီးเมียဖြစ်နေလေမလားလို့မုတ်ဆိုးကြီးခေါင်းကြီးသွားအဲ့လေလူလာနာလာဘလူလာဂုံပန်လာဆိုတာသိရအောင်ငါစောင့်ကြည့်มาပါပဲသူအလှကြည့်ရတာကတော့ဘလူကဖန်ဆင်းတာလည်းမဟုတ်တော့ဘူးနာနာဘဝဝိနာဘဝဆိုရင်အနတ်အသက်တည်းငါနှခုံးမလာတိုးမယ်အခုတော့ဘယ်လိုမှအမျိုးမျိုးအရေးနမိတ်မပြတော့ဂိုင်းမှန်ငါကြည့်ရအောင်မယ်ဆိုပြီးခြုံစာကလေးကထိုင်ပြီးတော့စောင့်ကြည့်ပြန်လာပြီရသေးကြီးရသေးကြီးတော့တဲ့ကပြန်လာတော့ကလေးမလေးကသင်္ကန်းကြောင်လေးတဲ့ကထွက်ပြေးလာလူအိတ်ကလေးတွေကူးယူဓာကျူလေးကိုကူးယူပြီးတော့ရသေးကြီးသင်္ကန်းကြောင်ရောက်တယ်ဆိုရင်ပဲဦးတဲ့ကရေကလေးတွေခတ်လို့ခြေထောက်ကလေးဆင်အောင်ဆေးပေးဟာလူပါလားစောစောတဲ့ကလူပြိဿသူကဘလူလာနတ်လာဂုံမန်လာလို့လန့်ရက်သေးကြီးကိုခြေတော်ဆဲပေးပြီးခြေတော်ကလေးတွေကိုတုတ်ပေးနေတာတွေ့ရသဖြင့်ဟုတ်ပြီလူသားစင်စင်မှန်းတော့ငါသိရပြီရက်သေးကြီးနဲ့ဘာတော်တယ်လဲမသိငါသွားမေးဦးမခါရိုင်းလည်းငါမမြင်ဘူးပါဘူးနဲ့ထူထူကဲကဲကြောင်းတင်ကန်းနဲ့ဝင်လာဝင်လာပြီးတော့တရားနာပြိဿရေဒီလိုဝင်လာပြီးတော့ရသေးကြီးရှ िख ိုးရှင်မြတ်ဗျာတဲ့ဒီတငယ်မလေးကခါတိုင်းမတွေ့ဘူးပါဘူးထူးထူးကဲကဲအခုဘယ်နဲ့ကြောင်ရောက်လာတာတော့ခင်ဗျဟဲ့မဟုတ်ဆိုးတာငါသမီးပဲကွအာမဟုတ်တာဩခက်ပါပြီးတော့ငါသမီးပါဆိုမှမင်းကရမ်းမဟုတ်နေမဟုတ်သေးပါဘူးခင်ဗျာအရှင်ဘုရားတဘာရဲနေတာပဲအေးလေတဘာရဲနေပြီငါသမီးတို့ပြောနေမှာဒါပြင်းသူ့မေရဖယ်မလို့ခင်ဗျာသူ့မေကဒါပဲကွပိသရေဘရုမဝရီလေးတန်တယ်မိခဲ့တဲ့ကြာဘူးကြီးကိုယခုထက်တိုင်မပြတ်မစည်းပတ်နဲ့သူကရသေးကြီးကဟိုကြောင်းတင်ကန်းထင်အောင်မှကပ်ပြီးတော့ထိုးထားตุ้มเมียด่าเว้ยกล้วยอาရှင်เมียไม่หุบด่าพะจ๋าบูจีตุ้มเมียลุอ๋อดีหมုပ်โซเตะแค่นี่ตะโกกล้วยดิเมหลูซาผิดลิ่นกะซาหลูมิกินไม่หุบผู้กล้วยงากะตุ้อะเฟโซลิ่นกะซากล้วยมิ่นเปียวยะเยมิ่นโหลูซาฤโลตันวาตะอะหมุปิ้วปิ๊ดหลูซาจินป้องผ่อลุยะเดตะมี้ไม่หุบผู้မြင်ရတာဟိုမှာရေကန်ကြီးဖလာမမြင်ပါဗျအ
အဲ့ဒီရေကန်ကြီးထဲမှာထူးဆန်းတဲ့ကြာဘူးကြီးငါသွားကြည့်တော့ကြာဘူးတွေကရတဲ့တန်သေးတစဒါကြောင့်သူဗရုမဝရီလို့ငါမှဲ့ထားခဲ့ကွကြာဘူးတွေကရတဲ့သမီးအဒိတ်ခံပြုတ်လိုက်တော့လက်ညှိုးကနှုတ်ရထွက်တယ်မဟုတ်ဆိုးရော့ရော့ရော့မင်းငါတော်တဲ့ကပါလာတဲ့တတိဝလာနေစားအေးမင်းတခုတော့မှားလိုက်စားမရစီလူတဲ့သူတဲ့ပြန်ရောက်သွားလို့မင်းတို့မျိုးမင်းတို့ရွာတွေရောက်တဲ့အချိန်ခါမှာငါသမီးရှိတဲ့အကြောင်းမင်းဘသူ့မှမပြောနဲ့မပြောပဲနေနိုင်မှမလားဟိမှန်ပါဗျာနေနိုင်ကြောင်းပါဗျာအေးနေနိုင်လို့ရှိရင်ပြန်တော့ဒီမှာဗျာဘသူ့မှမပြောပါဘူးတပည့်တော်နေနိုင်ပါတယ်ဗျာမပြောပါဘူးဖခင်ဆိုပြီးတော့ပြန်သွားပြီမယ်လို့မဖြစ်ဘူးလမ်းရောက်ကလေးကသူစဉ်းစားမဖြစ်ဘူးငါမုတ်ဆိုးအလုံးနဲ့တော်ဒုက္ခများပဲနဲ့ဗျာစီဝါရဲ့ကြီးဝါရဲ့သူများအသက်သတ်စားရတော့လေတခါတခါကြတော့သားကောင်းနေမရလို့ထမင်းစားရအတော်ကြက်ကိစ္စမရှိဘူးဒါလောက်လှတဲ့ကလေးမှတိုင်းပြည်အုပ်ချုပ်တယ်ဘရင်ကိုသွားပြီးတော့သတော်ဥတင်လိုက်မယ်ဆိုရင်ဖြင့်ခံကြပြီဒီကိစ္စငါဆူတော်လက်တော်တွေများစွာရမှာပဲလို့ဟောတရားနာပြိသက်ရေမုတ်ဆိုးကရှင်ဘရင်ကိုသွားပြီးတော့သတော်ဥတင်ပါရောဗျာရှင်မင်းသတော်ဦးတင်းတော့ရှင်မင်းကိုတော်မြတ်ကြီးကလည်းမုတ်ဆိုးကလမ်းပြခေါ်လမ်းပြခေါ်လို့သင်္ကန်းကျောင်းအနားမှာရောက်အသွားနောက်ကမူမဘိုးဘာစစ်သည့်အင်္ဂါစုံလင်စွာနဲ့မှလာပါဗျာတပည့်တော်တိုင်းပြည်အုပ်ချုပ်တဲ့ဘုရင်ပါဗျာဟောခက်ပြီကွယ်မုတ်ဆိုးငါမပြောပါနဲ့လို့အမျိုးမျိုးမှန်လိုက်ရဲ့ကသားနဲ့တင့်ကြောင့်တိုင်းပြေအုပ်ထုတ်တဲ့ဘယင်ကငါသမီးရှိကြောင်သိလို့လိုက်လာပြီအေးအေးအေးနေပါအောင်ကွတိုင်းပြေအုပ်ထုတ်တဲ့ဘယင်ရဲ့ငါထံကိုမင်းဘာပြုမဲ့လာရတာတို့မှန်လားပါဗျာအရှင်ဖယားမဘရုမဝရီခေါ်တဲ့ဟောဘရုံမကြဝင်ကတန်တေးမီးတဲ့တမီးလေးရှိတဲ့ဆိုတာသိလို့တပည့်တော်လာခဲ့ပါဗျာမှတ်လားပါဗျာဖယားတပည့်တော်စီအချံအယံများစွာနဲ့ဘရုမဝရီလေးအမိဖယားကြီးမြောက်ရှင်ပါလားဗျာလို့အဲ့တလူလျှောက်တင်လိုက်တော့မတော်ပါဘူးရှင်မရင်ရဲ့ပြန်ကိုနန်းတော့အေးပြန်ပြီးတော့မင်းငါကိုရှည်ရင်ဆိုမောင်းမမိတ်တချွေရနေနဲ့ပျော်ပါလေတော့ငါသမီးလေးဟာလေလူစကားတောင်ကောင်းကောင်းမပြောတတ်သေးပါဘူးကွယ်တော့မှနေတဲ့တော့ချက်တော့ငှက်ကလေးငါဒီနေ့စင်းနဲ့မြတ်တော်တဲ့ကိုသွားပြီးတော့တည်တည်ဝလံရှာဖွေတဲ့အချိန်ခါမှာကြာပါနဲ့ခုလို့ရေကန်နဲ့ဆိုရေချိုးသွားရင်ကကြာပါနဲ့ခုငါပြန်လာတော့လေခြေစေးရေတဲတော့ရည်တဲသုံးရည်တဲပြီးတော့ထင်းဖြတ်တပြက်တလင်းလှဲဖခင်ကိုအမျိုးမျိုးဒီဝတ်တဲမလွတ်ဖန်းနဲ့ပြုတ်ပြီးတော့နေတဲ့သမီးလေးမို့ဘယင်ရဲ့ငါမထဲနိုင်ဘူးမျက်စိတငယ်နဲ့မင်းနန်းတော်ကြီးဆိုတာမောင်မမိတ်တန်းချွေရနေကအင်မတန်များတယ်ဒီလိုချွေရံပရိသတ်တွေများနေတဲ့ဖြင့်တနေ့ကြတော့တပါးသောမိမတွေကဂုံတိုက်ကြဂုံချော်ကြလို့ဟာဒီလူစကားတောင်းအကုန်လုံးပီအောင်မပြောနိုင်နဲ့တော့ချက်တော့ငယ်ဖြစ်သောငါသမီးလေးကိုမင်းဒုက္ခပေးမှမို့ဘယင်ရဲ့ဒုက္ခမပေးရင်ငါတားပါရစေတော့ငါသမီးလေးငါမထဲနိုင်ဘူးမဟုတ်ပါဘူးဗျာရှင်ဘယင်တိုင်းလဲသူများပြောတဲ့စကားမယုံတတ်ပါဘူးဗျာရှင်ဘယင်တိုင်းလဲသူများပြောတဲ့စကားမလိုက်နာတတ်ပါဘူးတိုင်ပြည်အုပ်ချုပ်တဲ့ဘယင်ဆိုတာတာမြင်ညဘုံကံနဲ့ဖြစ်နိုင်တာမဟုတ်ဓာပြေလုံးအုပ်ချုပ်ပြီးတော့နေရတဲ့ပုံကိုဖြစ်ချင်းကြောင့်အရှင်မယားသူများဂုံတိုက်တာနဲ့ဒီတငယ်မတပိတော့ဒုက္ခမပေးပါဘူးဗျာအေးမင်းဂတိသစ္စာစကားမှန်စီနော်နေဥကွယ်ငါသမီးလေးခေါ်ပြီးတော့ပြောမဟဲ့လို့သမီးရဲ့ဘရုမဝရီလေးလို့ခေါ်လိုက်တော့ဘရုမဝရီလေးအပြေးထွက်လာဖခင်ကြီးနာဒူးတုတ်ရှိခိုးသမီးအေးငါသမီးကြည့်ရအဖေထဲတော့မထဲရပါဘူးသို့ပါတော့လဲယသေယဟန်ဝစ်ပြီးတော့နေတဲ့အခရတ
မိမတနဲ့ဒီတော့တဲ့မှာနေရတာဖြင့်ဘယ်လိုနည်းလဲမှာလဲမလျောက်ပတ်ဘူးသူတော်သူမြတ်ဆိုပြီးတော့ကိုရင်းမှရတဲ့ရင်သွေးလည်းမဟုတ်တို့ပါတော့လေသမီးရင်သွေးမဟုတ်ဘူးလို့သူများပြောကြရင်ယုံမယ်မဟုတ်ဘူးနော်စကားလေးတိမ့်သွားတာကိုပြန်ပြီးစဉ်းစားတယ်ကလေးမလေးကမျက်ရည်ဝိုင်းလာရင်သွေးလည်းမဟုတ်လို့ဆိုတဲ့စကားကြားလိုက်တော့เออเปียวเปียวเล่นเล่นเลยดีหลูจีนองงาแท่တော့มาเนี่ยตูเยงาอภัยมะหุผู้เด้งามีเกินผ่าเกินนี่งาบะดูมันแล้วไม่ติผู้ผ่าเกินนี่ผ่าเกินนี่เบลูสกาပြောไล่ตาတော့โอ้ตะมี้ดีหลูเลยตะมี้เนี่ยตะมี้โกผ่าเกินงามวยเด้ตะมี้มะหุผู้โลပြောရင်သူများတွေကယုံမှာမဟုတ်ဘူးလို့ပြောတာလေသမီးရဲ့အိုးဒီလိုဒီလိုသမီးဒီလူကြီးကတန်မြင်ကြမဟုတ်ဘူးတန်ပြီးအုပ်ချုပ်တဲ့ဘယင်တန်ပြီးအုပ်ချုပ်တဲ့ဘယင်ဆိုတော့ထီမွေနမ်းမွေကြံကမွေတွေကိုဆက်ခံစရာဖြစ်တဲ့သာသမီးရလို့ကြောင်းနဲ့သမီးကိုလာတောင်းနေဒါကြောင့်ငါသမီးဒီဘယင်ကြီးရဲ့နောက်သူလိုက်သွားပြီးတော့ထီနန်းစည်းစိမ်ကိုစံစားဒါကြောင့်အဖေကိုတောင်းလို့အဖေကိုယ်တိုင်ဟောဒီဘယင်းကြီးရဲ့နောက်ကိုငါသမီးလိုက်လူကထဲ့မယ်ဆိုပြီးတော့ခေါ်ပြတာပဲသမီးမှန်လားပါဗျာမှန်လားပါဗျာ तू လိုက်မှာပါဗျာနေအောင်ခွဲ तू ကဘာမှမပြောသေးပဲသမီးကရန်လိုက်နေလို့မှန်လားပါဗျာ तू လိုက်ချင်းစိတ်ရှိပါပြီဗျာဩသူ့ပိုက်ခဲကစိတ်မင်းဝင်ကြီးလို့ရသလားလို့သမီးဘယ်နဲ့လို့သမီးကလေးမလေးစဉ်းစားငါအဖေရသေးကြီးနဲ့အတူတကွာတာရှည်စွာနေသွားမယ်ဆိုရင်ငါကလည်းအရွယ်ရောက်လာပြီအဖေလှုပ်တဲ့ဖခင်ကြီးကလည်းနေ့စဉ်နဲ့မြတ်တော်တွေကိုတည်တည်ရှားပြီးတော့ငါကိုကြွေးရဘုရုမဝရီညီတော်ဖခင်ကြီးဒုက္ခများလာလေပြီတရားအထုတ်ဖို့တော်တဲ့မှာခိုးမိပြီးတော့လာခဲ့ဒီသမီးတယောက်နောက်ကနေပြီးအနောက်ရှက်ပေးနေမယ်ဆိုရင်ဖြင့်ဖခင်ကြီးဒီဘယ်တော့မှတရားအထုတ်ကြီးဖြောင်းတော်မူမဟုတ်မှန်လားပါဗျာဖခင်ကြီးသမီးဖခင်ကြီးရဲ့ဆန္ဒတိုင်းထဲလို့ရှိရင်သမီးလိုက်ပါမယ်ဗျာဟောမှန်လားပါဗျာထဲရင်လိုက်မှာပါတယ်ဗျာထဲရင်လိုက်မှာပါတယ်ဗျာအေးလေထဲရင်လိုက်မယ်ဆိုတော့ငါကသူ့ဆန္ဒမေးနေတာငါแท่ยုံเนี่ยมาปี้ผู้มาล่ะบ่ตูก็แท่ยินไล่ไปสรเอาชิมยาแท่ไล่กว่าพะอ๋องาแท่ดาหุบเตตะมี้ผักเกญจีตะมี้ก็ไล่มะล่ะมาล่ะบ่พะผักเกญจีแท่ยินไล่มาบ่พะขั่นนี่บิกะโยที่กฤษงาก็ตะมี้ไล่ตั้วหลุแท่ไล่เตสกาลีไม่ไล่ปากะအခြေမလှလို့ရွှေနန်းတော်ကြဒုက္ခရောက်ခဲ့ရင်ငါအဖေဖခင်ကြီးထဲလို့ငါဒုက္ခရောက်တော်တယ်ဒီလိုများအပြစ်တစ်မျိုးမြင်လေမလားအလေငါထဲ့တာထဲ့တာပဲရှိစီတော့သမီးလိုက်မယ်လို့ပဆိုသည်ငါမထဲ့ဘူးသမီးလိုက်မလားမလိုက်ဘူးလားငါသမီးကြိုက်ရကိုသာပြောစမ်းဟဲ့ကလေးမဂျမဂျမဟဲ့ကလေးမရွှေနန်းတော်ကြတော့လေဟောဒီလိုအဝတ်တွေမဟုတ်ဘူးညင်ဝတ်ထားတဲ့ဟောဒီအဝတ်စားမျိုးတွေမဟုတ်ဘူးဒီမှာကြည်စားဒီမှာကြည်စားပြောင်ပြောင်လက်လက်နဲ့တရားနာပိသထီသုံးနန်းသုံးဥအစားတွေပြပြီးတော့လေဟောဒီခေါင်းပေါ်ကဆံပင်ကြီးဒီလိုမနေရဘူးမြင်ရလားဟောတယ်မှာရွှေသေးဒါတွေကိုဆင်းပင်းမယ်အခုနေ့နားကြည်စားဘာမှမပါဘူးဟင်နေ့နားကြည်စားဘာမှမပါဘူးကိုကြနားကိုအပေါက်ဖောက်ပြီးဟောဒီမှာငါကြည်စားဟောဒီလိုပြောင်ပြောင်လက်လက်နဲ့ရွှေနကကြီးတွေကိုလည်းဆင်ပေးမယ်ရွှေပြီးတွေကိုလည်းတတ်ပေးမယ်ရွှေနန်းလွန်ရောက်တဲ့အခါကျတော့တယောင်တစ်ဆောင်းနဲ့အခုနင်းစားနေရတာကြည်စားဒီမဲ့ငါလေးဒီမှာတစ်ခါတစ်ခေါက်ရောက်လာနင်းအဖေရသေးကြီးကကျွေးလို့သာစားရအင်မတန်ကျန်းတန်းနဲ့တစ်တီးဝလာနေငါစားမရဘူးရွှေနန်းတော်ကြီးကရောက်တဲ့အခါကျတော့ထောပါစီဦးနဲ့မုံမုံမြမြဟောဒီအစားစားတွေကိုလည်းနင်းစားရမယ်အခုဒီကနေပြီးတော့ခေါ်တဲ့အခါမှာလည်းပဲတာမန်မဟုတ်မြင်ရလားနောက်ကမူမဘိုးဘာချွေရနေနဲ့ဒီရချွေရနေနဲ့တော့ရွှေနန်းတော်ကြီးရောက်အောင်တင့်ကိုတသိန်းကိုတဝိုင်းအဖြစ်ငါခေါ်မယ်ဘယ်နဲ့တို့လိုက်မယ်လို့ပြောလိုက်
ไล่มั้ยโลပြောไล่กะเลมะเลกาอภิยะเตจีจี้ไล่บะยินจีจี้ไล่ตะคามะมะเมนพูเดลูซาซอยังยังยะเตจีกะล่วยปิโดตะคามะมะตวยพูเดกะเลมะตะคามะมาตวยพูเดกะเลมะดิจี้ยิ้นจี้ยิ้นเนี่ยบะยิญนี้ปิติผิดล่ะเอ้ห่มเตตอง่าเรล่ะจีซานามายอขันธากูมายอข้องบอมายอล่ะไล่ตาถ้าลีดิงาวุชินเนี่ยดาลีดิซินมาเด้ถ้าเดก้องเนี่ยอะยะตาดิจุยมาเด้ฮะกะเลมะไล่มั้ยลูกပြောไล่ไล่มั้ยลูกပြောไล่သမီးဘယ်လိုလဲသမီးခေါင်းလေးညိတ်ခေါင်းမညိတ်နဲ့နှုတ်ကဆူစမ်းသမီးအဖေလိုက်တော့လိုက်ခြင်းနဲ့လိုက်တော့လိုက်သွားခြင်းနဲ့ဖခင်ကြီးသမီးမရှိလို့ရှိရဖြင့်ဟောဒီကြောင်းတင်ကအမိုက်တရိုက်တဲ့ဘသူတပြက်လဲမလဲသမီးလိုက်သွားလို့ရှိရဖခင်ကြီးမရှိတဲ့အခရတဖခင်ကြီးမောမောပမာနဲ့ပြန်အလာခြေဆင်းရအောင်ဒီရေတွေဘယ်သူခတ်မလဲဖခင်ကြီးတောက်ရေတွေဘယ်သူခတ်မလဲဒါကြောင့်တမီးမရှိရင်လေဒီလိုပြုစုမဲ့ကိစ္စဖခင်ကြီးကိုဘယ်သူပြုစုမလဲလိုက်လဲလိုက်ချင်တယ်ဖခင်ကြီးကိုလည်းတမီးတနာတဲ့ပြုစုလို့လည်းအမရဘူးတမီးဖခင်အတွက်မငဲ့ကွက်နဲ့တမီးဒီမှာငါတမီးလိုက်ချင်လိုက်တော့จะเวรีงูวีมะแง่กั่วเนี่ยล่ะပြောတာงูวีตะมี้ไล่ฉิงไล่ตาตัวพะกินลีตะมี้ไม่ชิกินตรงก็เลยดีอลุติพะกินกูไดลุกขึ้นดาเวงาตะมี้ไม่ชิได้เฉิงแล้วเวพะกินกูไดเปลี่ยนลุกออกมาดาตาบ่มาจี้บ่กูตะมี้ไก่ๆๆๆเปียวนี่จาไล่ไม่หมดล่ะไล่ป่าแม่ตะมี้ไล่ไปแม่ลูกถ้าเกญีก็ลุ้งปิรเนียมะกฤษะหม่อมาไล่ชิมแม่เนี่ยไล่ออกมาบามาไล่ชิมไม่ชิเนี่ยไล่แม่สู่กระเดกะนี่บะยินเปลี่ยนปี้ไล่ชิมลูกมาไล่ชิมเนี่ยตั้วตั้วไล่ตั้วตะมี้งาแท้เด้จีจีปิรูแท้เด้เนี่ยเมียเยรวยผ่ายๆจ้าปิรตะมี้ก็มาขွင့်ชิมแม่เนี่ยขွင့်ปิรแท้ไล่เทยุ่งเนี่ยมากบะยิงนี้กูปาไล่เฮ้ยหมองบะยิงเฮ้ยหมองบะยิงเม่งงาหมาไล่ปะยะสิกวยต้อตู่มะต้อเจต้อเง่ตริษสันลีศีลนั้นเมียนนั้นง่ะตันนี่กูจ้าปี้ดอเนี่ยหลู่สกาซอยิงปี่วีตะละเมียนๆแล้วไม่เปาะดัดเต้เดบะหุตุตาแน่เดคลีมาหม่อชวยนังดอจี้ยกเดอคาจาดอหมองบะยิงง่ะตะมี้เลกูตะบอมะจะลุဘေးကဂုံတိုက်လို့ဒုက္ခပေးကြရင်ဖြင့်ငါထံကိုအရောက်ပြန်ပို့ပါကွယ်မနှိပ်စက်ပါနဲ့မှတ်လားပါဗျာတပီတော်မိပိခောင်ကြီးအဖြစ်မြောက်စားထားမှာပါဗျာတိုက်တိုက်တိုက်ကောင်းပြီတပီလိုက်တော့လိုက်တော့လိုက်တော့နော်လိုက်တော့ဆိုတော့ကလေးမလေးကအဖေးရှိခိုးဘယင်ကြီးကလည်းရသေးကြီးရှိခိုးရှစ်ခုံးပြီတော့မူမဘောပါပရိသတ်ဆုံးလင်းစွာနဲ့ရွှေနန်းတော်ကြီးပြန်သွားလိုက်တာဟောနန်းတော်ရဲ့အဝင်ကြတော့တရားနာပရိသတ်ကြီးမြေပြင်ကိုနင်းပြီတော့ခြေနဲ့ဝင်လိုက်တဲ့အချိန်ဘဒုံမကြာဝင်နေလာခန့်ငါကလည်းဘဒုံမကြာဝင်နေခံခဲ့တဲ့နန်းတော်ရဲ့ဝင်တော့လည်းဘဒုံမကြာဝင်နေတအံ့တောနဲ့ဟောကြည့်စမ်းထူးထူးဆန်းဆန်းชีวะว่าเอากะจาว่นขันจาว่นขันเนี่ยไม่มตาโซดมมมแยๆต้ายปี่อุชุดะบะยิงกะละมิปิของนี้อะพิ่หมี่ยวซ้าไล่งาหยาดอมิบะยาดิลงมาไม่จีนัดดอกจี้ซาชีวะว่าเอากะจาว่นขันเนหล่าไล่ดาดีกองมากะบาญุโลเมียตูกะโดเดหล่าเนยาดาดงခတ်တယ်တော့မိမကြီးကိုမလှတာနဲ့လှတဲ့လူသွားပြီးတော့အကြည်မနှက်ဖြစ်ဒါကြောင့်မလှတဲ့လူသွားပြီးမကြည်မနှမ်းဖြစ်ကြတဲ့ကိုအဲငါနှမများမှတ်သွားမေတ္တာထားမေတ္တာရှိတဲ့လူလှ
Now, what lodging met that thing with a young soldier and a need I no cancer. Divide, don't that a young soldier at the head. My union told that Gita take money, mangled chassiaji. Say so, do manji. Young soldier now, where am I? Same sort of woman. Say so loud, told that Gila is saying that we got down Baluvio. You will not show me a dojina yak. เมียลงนี้อยู่เมซิจิไก่ดอกกะเลียพาเปียนเปียวเอ๊ะเจ้าเนี่ยเมียเนี่ยอย่ามาลูซิซาตาตะมีก็โกเปียนบลูเปียวล่ะดอซาถ้าเราง่ะนำมาเนี่ยง่ะญีเมียหล่าเย็นจะรู้สิยมิตรตาเตียท้าจะบวชตันเตียหล่ามะเฮ้ดอซาจีรู้สิยอยู่โซดะกระเถจี้เตียนาเปยตาจีโหมามะจีมะนับผิดดิกုံบ้าก็โตเด้บาปิรู้หล่าเนี่ยจ้ะโตจีโหลหล่ายุ่งเนี่ยมากะ จีซ้ํามาปะยิงนี้ก็เลยงาดุ่ถ่ํามามะกัดต่อเว้เนี่ยมิบะยาอติสู่ปิฉิไล่ตาตอผิดๆกูหนีลุอ๋อมันจัญญะพังมันดูรุดะหลอกเบียวมาเทมมาอูจันนี่กันชาชีดาเนาะเปียวๆเปียวเลยดะลาลุบ่เปียวมั่นตกอ่ะดาบ่อามาเลยจีซ้ํามาอ๋อดีไม้มาอปาจีกัดนี่เลยต้อสู่มาก็เลยมิบะยาของลุ่ยะลุ ဘရင်အပါဒူးလေးတုတ်တုတ်ပြီးတော့အမလေးမဟုတ်ကုတ်ကမပြောတတ်ပြောတတ်နဲ့လူစကားပြီပြီးတာတာမရှိသေးပဲနဲ့ငါတို့အပေါ်မှာမိမ့်မလဲလုတ်တဲ့မိမ့်မဟေးထုံเจ้าသိရတရားမဲထုံเจ้าကိုရညှိုးတွေထားပြီးတော့ဘရင်ကြီးအပါကပ်ပြီးတိုက်ပြီးပြိဿရေမှန်လားပါမောင်ဖျားမောင်ဖျားစဉ်းစားတော့မှာပါဗျာ မောင်ဖရားဒီတော်ကြားကခွန်လာတဲ့မိမသားစကားကမပီးရှင်ပြန်တော့လည်းမဲ့တယ်လို့မောင်ဖရားကအခုထင်လှပေမဲ့လို့လေဟောဒီနှစ်မများကတော့ဘလူးကြီးလို့ထင်နေတယ်ရွှေလန်းတော်တွင်ဝင်လိုက်တဲ့အချိန်ခါမှာခြေဝါအောက်ကဘရုံမှာကြာဝင့်ခံနေဆိုတာအာတာမန်လူသားတွေလောကမှာခြေဘဝအောက်ဘယ်မိမ့်မှမလဲကြာဝင့်မခံဘူးပါဘူး เชียวว่าออกจาพ้นขันเนี่ยสุดาหลุดาบ่หมอกพะยาบลูมาจีผิดไปเลยดีบลูมาจีโกชวนน่ะเนาะอีละคันมาทาบาเนี่ยดีบลูมาจีชี้นี่โลชี้ยังเพิ่นฮอดินำมาเมียมะเนยเยบูฮอดินำมารอดิเนี่ยบลูมาจีเนี่ยอตุมะเนยยะซีเนี่ยดีบลูมาจีเนี่ยดาอตุนี่แมซวยยังเพิ่นนำมารอเมียโกหนิ่นหนิ่นไล่ป่ารอนำมารอเมียโกมะหนิ่นโลชี้ยังฮอดิบลูมาจีโกหนิ่นไล่ป่ารอ အမျိုးမျိုးတိုက်တဲ့ဘယင်ဘာမှပြန်မပြောခဲ့ဘူးသိချင်းနေတာကိုပြိဿအဲ့ဒီလိုသိချင်းနေရာမှာဂိုင်းတူတူပြောကြစို့တနေ့တစ်နိုင်ကြတော့လေဘရုမဝရီလေးတန်တေတီပြီးတန်တေတီတော့လေဘယင်ကြီးကလည်းတရားနာပြိဿတန်တေနေ့စေရက်စေအနီးမှာဟောကျွန်းတပုံများနှိမ်နှင်းရန်စစ်တိုက်တဲ့ထဲကိုတိုင်းပါသွားရ ကိုယ်တိုင်းပါသွားတော့ဘရုမဝရီအာအထိန်တော်တယောက်ရှိတာနေကလည်းနေစေရက်စီကုသူမရှိကဲသူမရှိအထိန်တော်ကအနာနာကအထိန်တော်အနာနာကတော့အထိန်တော်ကြီးကိုမိဖုရားငားရကငွေသပြားတွေတစိုးပေးပြီးတော့ဟဲ့ဒါကန်းတီဒီမဲ့အဲ့ဒီကောင်မရောက်လာကလေးကလေမောင်ဖုရားကတို့အဆောင်တော်ကိုမကြွဘူးဟဲ့တို့အဆောင်တော်မကြွမှာတော့လေဒီကောင်မရွှေနန်းတော်မရှိမှအေးမှာဒီမဲ့ရော့ဒါယူဒါစားဒါဝင့်လေ အမျိုးမျိုးတစုံလက်ဆောင်နေပေးပြီးတော့အဲ့ဒီမိမလေးတာသမီးမွေးဖွားရင်တို့ပြောတို့ပြောပြီးတော့အဲ့ဒီသားကြီးကိုတို့ပေးသူမွေးဖွားတဲ့တာသမီးကိုတို့ပေးဒီမဲ့တစ်တုံးကြီးတစ်တုံးကိုသွေးသုတ်ပြီးတော့တစ်တုံးဖွားတဲ့တစ်သားဖွားတဲ့မိမလို့သူ့ကိုဗျာမောင်ဖရားပြန်လာတဲ့အချိန်ခါမှာလူကိုမဖွားတစ်တုံးကြီးကိုဖွားတယ်ဆိုပြီးတော့မောင်ဖရားကိုတိုက် အဲ့ဒီအချိန်ခါမှစစ်တိုက်ရာကအပြန်ဒေါသဖြစ်ပြီးတော့ဒီမိမကိုလေချစ်တဲ့စိတ်ကြီးပြောင်းအဝေးရောက်အောင်နှိမ့်မယ်အေးအဲ့ဒီကြောင့်မှဒုစိတ်ချမ်းသာမှာဂိုင်းဒုခိုင်းနေတိုင်းလို့ဒုခိုင်းနေတိုင်းလို့ဆိုတော့တရားနာပြိဿရေဘုကလည်းတန်ဒီကနေစေရစီဝေခွားခြင်းကြလာပြီဝေခွားခြင်းကြလာတော့တရားနာပြိဿရေအထိန်တော်ကအနာနာသွားကသွားကမှန်လားပါဗျာတတိထားတော်မူပါဗျာဟဲ့ ထိတ်တော်ကြီးဖေဟာတန်စားလာစားငါအနားလာစားငါအနားလာစား
ตาลีမျက်စီကလည်းနည်းနည်းပြားလာတယ်ကြည့်လို့လည်းသိမကောင်းဘူးအေးမောင်ဖះကလည်းခုတည်းထိပြန်မရောက်သေးဘူးငါဒုက္ခရောက်တော့မထင်ရလို့ညင်းရင်တွားရင်နဲ့ပဲဟောတရားနာပြိဿကြီးဘဒုမဆိုတဲ့ตาအကြီးဆုံးလေးဖွာလိုက်ตาအကြီးဆုံးလေးဖွာလိုက်တော့လေတယောက်ဖွာတာ900ဖြစ်900ဖြစ်တယ်စင်သွားတဲ့ဥတုသွေးများကတန်တေတစဖြစ်ပြီးတော့490နဲ့6ယောက်သောตาကလေးတွေပွားလာတန်900မှတ်ထားနော်ဘရုမဒေဝီတန်900ဖွားတယ်ဆိုတာဘယ်လိုဖွားမှန်းတချို့ကသိတာမဟုတ်ဘူးဒီတော့900ဖွားပြီးတော့တရားနာပြိဿကြီးအထိန်တော်ကြီးကသွားပြောတယ်မလာပါဗျာမလာပါဗျာဟဲ့အထိန်တော်ကြီးဘာလို့ဘယ်နဲ့သူဖွားမလားဖွားမလားဖွားပြီဗျာရောက်သားလေးကမိမလေးလားရောက်သားလေးยกจ้าลีพะหึยกจ้าลีเบ็ดน่ะรู้แห่เบ็ดน่ะรู้แห่บ่ารู้เปล่าดิกฤษมาล่ะบ่าพะมาล่ะบ่าพะยกจ้าลีอะเตี่ยวแท้หมุบบ่าพะแห่เบ็ดเตี่ยวตู้900พะเอ้บ่ฮู้ไหนน่ะบ่ฮู้ไหนน่ะจี900ตองฮู้เด้พะ900พะอ๋อตันดอกไส้กะถิ่นพี่ดอกบลูมาก็ผันซินปะดาดิလက်စတတ်တော့ငရို့တဲ့အချစ်ပူလို့ဘလူးမလို့ငါတို့ပြောတဲ့ဇကားကလိန်လီတာကိုအဟုတ်ဖြစ်ပြီးတော့ဘလူးမအစ်စ်ကြီးများလားဘယ်နဲ့900လို့ဟဲ့900ပါဗျာ900ပါဗျာကလေးလေးတွေယောက်ျားလေးတွေ900ပါဗျာတယောက်နဲ့တယောက်ကြည့်ကြအမဲပခုံးနေပါလိမ့်များတွန့်လို့ဟင်ဟုတ်နိုင်မောင်းဟုတ်နိုင်မောင်းဟဲ့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလို့လာကြဗျာလာကြဗျာလာကြဗျာဆိုပြီးတော့ခွန်သွားပြီဟိုကမေ့မျောနေတာဘလူးမဝဒီကဘရုမာဘာကြီးကမေ့မျောပြီးတော့နေတဲ့အခရတ္တမိပြား900ကဘေးကနေချောင်းကြည့်ဟဲဟဲဟုတ်တယ်မလေးတော်နေပါသူအားအသင့်သွားဟေးဟေးဒီမဲယူခဲ့ယူခဲ့ယူခဲ့တယောက်စီယူခဲ့တယောက်စီယူခဲ့တယောက်စီယူခဲ့ဆိုပြီးတရားနာပြိတ္တရေးကလေးတွေအကုန်လုံးမိပြား900ကတယောက်စီအကုန်ကောက်ချီကြအကုန်ကောက်ချီပြီးတော့တရားနာပြိတ္တရော့ရော့ရော့ဒီမဲนี่หอดิติตาดงนี่พွားเลยลูกยกตวยตกไปตัวพะอะถิ้งดอกะติตาดงอยู่ทวาพี่รอตวยดิตกอนานาชะทาเมเมียวพี่รอเนียมาตะรีเลยะลูกถะพี่รออจิไลถิ้งดอกจีพะยาเปมะดงงาพွားเลยตาตมิเบมาดงငါဖွားတဲ့သာသမီဘယ်မှာဒုံးလို့မေးလိုက်တော့မှန်လှပါဖုရားအရှင်မဖွားတာလူသားလည်းမဟုတ်လူသမီးလည်းမဟုတ်ဟောဒီတစ်တုံးကြီးဖွားမြင်ကြောင်းပါဖုရားဟင်ဖုရားဖုရားဖုရားဟုတ်ပါဗလားအေးဟုတ်ကြောင်းပါဖုရားဟင်မကြည့်ချင်ဘူးတစ်တုံးကြီးငါမကြည့်ချင်ဘူးကွာဓာတ်နဲ့ခွဲပြစ်လိုက်ကြဓာတ်နဲ့ခွဲပြစ်လိုက်ကြလို့ဆိုပြီးတော့မျက်ရည်ဖြိုင်ဖြိုင်ကြပြီးတော့ငုံနေခိုင်းမှန်လားပါဗျာမှန်လားပါဗျာဒီကိစ္စဟိုဖခင်ကျွန်တော်မျိုးမကြီးဖြောက်ဖြက်ပြပါမယ်ဗျာဖြောက်ဖြက်ပြတာကိစ္စမရှိဘူးဗျာဖခင်ကျွန်တော်မျိုးမအတွက်စိတ်ချရတော့လဲအင်းမှန်လားပါမိပြခေါင်ကြီးနှုတ်ကဘသူမှအသိမပေးပါနဲ့ဗျာဘသူမှမသိပါနဲ့သိလို့မတော်ပါဘူးဗျာအကျိုးလူတရောင်ရောင်နဲ့ဟန်ဆောင်ပြီးတော့တော်ဥတင်လိုက်เอองากะติดต้งคว้าได้แม้มางาตูเนี่ยชอบပြောออกมาล่ะญีนาตริทาမှတ်ล่ะပါဗျာဖះကျွန်တော်မျိုးမကြီးကတော့ဖယ်နီးနေမှာမပြောပါဘူးလို့ဆိုပြီးติดต้งကြီးဖြောင်းဖြက်ပြစ်လိုက်ကြာမီဟိုမီဗျာ900ကကလေးလေးတွေจุกကလေးတွေတဲ့တလုံးစီแท้ပရိန္ဒရီခိုင်းจุกကလေးတွေတဲ့แท้ဒီလိုแท้ပြီးတော့หนีไล่ตาเตียนาปิตะนอกရှင်บยันนี่สิทธิ์ตัยาก็เปียนลาสู่จะบาซุเปียนลาတော့เตียนาปิตะจี้ရှင်บยันนี่ดีนั้นတော့ก็ไม่ဝင်เลยเว้ยเนนั้นတော့ไม่ဝင်เลยเว้ยเนติ๊กแค่เตนาเมียนโทပြီးတော့เยมูชูล้วยฮ้อชวยนั้นတော့ဝင်ชวยนั้นတော့เปลี่ยนยောက်တယ်ဆိုရင်เว้ยมีเบีย900ก็ตัดจ้ะมาล่ะบ่าหมองพะหมองพะဟဲ့ဘုရမရေဝီမိဖုရားကြီးကျမ်းမှာချမ်းသာရဲ့လားမှန်လားပါဗျာ
Paruma Dewi Mibayari Ludham Hoppa Bulo Hori Namaro Mian Pyogare Zagaru Mayon Jire Mong Paya Malaba Paya Mong Paya Uttanalai Leche Tanene Tache Jai Jivaluma Jiga Mong Paya Usaro Mababe Tante Aye Amma Si Ne Jai Ma Mong Paya Sittai Khut Atwa ตัวพาดีเลยด่าหลังเล่นเนี่ยตีเนี่ยมองพยาธิไก่มาลาลุยีกาพินีเลยไก่สาวตีดีจ้าจ้าตลอดอุดเตียงแม่สวยเลยลูดามาพ่อแม่เนี่ยอะคู่ดอกเด็ดต้องยิ่งพ่อเจ้ามาพยาเฮ้จีซะแต่แกเด็ดต้องเขาอย่างละเขาเจ้ามาพยาเขาเจ้ามาพยาเฮ้ถึงเอาจียูเกซะยูเกซะยูเกซะโซบีจะว่าเด็ดต้องยิ่งตัวดีตุกทารันลาพยา ก็ยิ่งจะบูตัวมันยิ่งจะบูไม่ไม่ยูจีก็งาอาหูเทียนไปหรอมีบางอย่างงาอยากไปลูเป็นพี่อ๋อเลยไม่ยูเนี่ยงาเสียไปยังคู่รถจีซะติดตรงหัวเลยไม่ไม่ยูเต็นทุกพี่อ๋อเลยปลุสุราฮอบีเนี่ยทุกจ้าป้ามาสิเสียไม่มีอะไรมาสีบาบุตรยานาไปด่าโดนด่าพี่ไปหรอช่วยนั่นตัวกันเนี่ยทุกเลย มาพยายามยัดเสด็จโอ้ขมรอยัดเตจีถนนงะยัดเตจีอัดดันน้ำมาบาลเฮกันเนี่ยมาพยายามกูยัดเตอภัยจีกันเนี่ยเว้ยเสียมาเย่ แต่พอมาจ่าลุตุมยาคงชอลุตัยจะใครจะงาท่านอายุพียงปัวสูเรศกามาพยายามไม่เวลาพยาอภัยยาเตจิมาเรศกาดีอุนนาเรศกาจ่ายออกมาบีชิมบุญเนี่ยช่วยนั่นตัวจีสุดาไม่พยายามมองมาไม่ตาช่วยยานิอัมตัมยาตะเกะงาอีตัมีกูไม่พยายามจิมยองไรยิ่งเพี้ยเพี้ยกังกงตักกงชงจ่าจานเนี่ย งามาแท้จริงบูโลพากันยศเสียจีพี่ให้เด็กสกัดในนั้นจะยอมมาบีมาลาบะพยาตมีดูขารีมีอาโกมีเพียพยาตมีดูขารีมีอาโกมีโลนี่ยันตัวยันในสุนันโนจิกาสิมปีรอนตัวไรตาฮ่องชีบัวเอาจ้าบุญมีสิโยเด็กตาจีชีบัวเอาจ้าบุญขังดีละ เอร่าบาบิโลนดีไล่ปีเสกาบูรากูจ้าวเวนปัทมาลูกเรียบบูบาสีรนาจอดเอกาคอนลาโรจ้าวเวนขันเนมีวิญญาณมียาวดงะปีเสกาบูรากูตัวต้องอยู่มาหมู่บาบูจ้าวเวนในบาลุโพดงโซบิโรอัตโตมาอยู่แม่ดูงาจ้าวเวนงาเปียนอยู่แม่โซบิโรเอริจ้าวเวนงูมงซาอเลสีรนาเปียบิโรเปียนอยู่แก่ลุ ชวนน้องน้องกันเนี่ยทั่วโลกทั่วเด็กเข้ามาเชื่อว่าเอาจ้าวเวมขันเนาะจ้าวเวมขันเนาะบุลูบิดาพยานอยู่ยังเอร่ามงซาสีรนาเปียตระเด็ดบิดาลูบิดาพยานอยู่ยังบาเปียดาโรที่เราเนี่ยที่ยานาบิดาจีบรมมาเทวีมีบิดาจีชวนน้องน้องกันเนี่ยทั่วโลกเชื่อว่าเอากับจ้าวเวมขัน จะเอาเวมาคำเมนต์ทดลองเลยจ้านักบุรีอาศัยมาชีดอะไรแบบนี้จ้าไอ้ลูกเนี่ยเป็นยาวตัวหนึ่งสุดดูมาอีเดียวด้วยเฮ้คลีมาเฮ้คลีมาเนี่ยเป็นตัวมันลูเล่ฟ้าจีกูไม่เอ๊ะตมีจุกขับชิลอะไรไม่เอ๊ะฮะเนี่ยสามบ้านเนี่ยยาวขับเบี้ยบ่เนี่ยงับเบี้ยจ้า พอจะเปียดีเปียดเอาเนี่ยทำไมทุกข์ขับชิดได้ส่งเลี้ยงมาเปียบไปยาสีเนี่ยทำไมเลยอะคุณช่วยมาชิมโยมาชิอะเพื่อมาชิอะเมมาชิโมทำไมทุกข์ขายเอาเนี่ยไม่ใช่ทำไมทุกข์ขายเอาเนี่ยไม่ใช่เอ๊ะเอ๊ะต้องงานเลยตาทำไมมาชิดานเนี่ยนี่ไม่ว่าช่วยโยมาชิบุษย์ส่วนทำไม งาดำมีโลเอาไม่บีงาเมื่อปามเอลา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 ขอฟ้าละพ่อพี่ยาเย็นนะจุบ้าอยู่อะไรมั้ยอยู่อยู่ตัวจ้าสุดที่โลเนี่ยที่ฮานาบีตาจี
အဖွားကြီးနဲ့တွေ့ခွန်သွားဒီလိုအဖွားကြီးကမွေးစားပြီးတော့ထားလိုက်တာတိုင်းပြည်အုပ်ချုပ်တဲ့ဘရင်ကိုမိဘရားများကဘာပြောသလဲလို့ဆိုတော့ဒီကလေးတွေကြုံနဲ့ထည့်ထားတာသူတို့ကရေထဲမျောကျင်တာကိုမောင်ဖျားတဲ့ဘလူးမကြီးရွှေနန်းတော်ကထွက်အသွားဘလူးနံဘလူးသက်တွေပျောက်အောင်မောင်ဖျားနဲ့တကွာမြစ်ဆေရေကစားသွားကြမှာတဖျားဟောရေကစားသွားကြရေကစားသွားတော့တန်ကွညာကြီးအုပ်ပိုက်အုပ်ပြီးတော့ရေချိုးတယ်ပြိတ္တရှင်မင်းအော်တိုင်းသူပြည်သားခြေတနာအာကိုလိုက်တဲ့ဘယင်ဆိုတော့လေဘယင်တော်ဆုံးမသွားမယ်ဆိုရင်တိုင်းပြည်ကတဲနှမျောကြဒါကြောင့်တရားနာပြိတ္တဟိုမှာကြီးတန်ကွညာကြီးအုပ်ထားအုပ်ထားတော့မိဖုရားတွေကသူတို့အဝတ်တွေထဲမှာကျုပ်ကလေးတွေတစ်လုံးစီဖွဲ့သွားကျုပ်ကလေးတွေတစ်လုံးစီဖွဲ့ပေးမယ်လို့တရားနာပိဋကသူတို့ကျုပ်ထဲထည့်စဉ်ကလေးကတရားမင်းကတစိတ်ခတ်ပြီးသားတရားမင်းတစိတ်ခတ်ပြီးသားကဲရေချိုးရင်းနဲ့တရားနာပိဋကမြစ်ဆိတ်ရောက်တော့ဟိုအဝတ်ထဲဖုံးဖွင့်သွားတဲ့သူတို့အဝတ်ကြားထဲကကျုပ်ကလေးတွေကိုရေထဲအကုန်မျောရမျောပေမဲ့လို့ကျုပ်ကလေးတွေကရေအောက်မမျောဘူးရှင်ဘယင်ကိုအုပ်ထားတဲ့ပိုက်ကွန်ကိုဝင်ညိရှင်ဘယင်လည်းရေချိုးပြီးရောပိုက်ကွန်ကြီးဖော်လိုက်တဲ့အချိန်ခါမှာကျုပ်900အကုန်ပါလားဟာဟဲ့မင်းကြီးမင်းဖေဟာဘာမာလေးလို့ဟာမလာပါဗျာမလာပါကျုပ်ကလေးတွေပါဗျာဘယ်မင်းကလေးရမှာတို့မလာပါကျုပ်ကလေးတွေပြောတာပါဗျာအာဘယ်မင်းကလေးရမှာတော့ဟိုကကျုပ်ကိုကျုပ်ကလေးတွေပြောတာဒါဘယ်မင်းကလေးရမှာတော့မှန်လားပါဗျာဘုရားကျွန်တော်မျိုးကြီးရဲ့ကလေးပြောတာမဟုတ်ဘူးကျုပ်အသေးလေးတွေပြောတာပါဗျာဟေးဟေးပေးစားပေးစားဆိုပြီးတော့ရှင်မင်းဖွင့်ကြည့်ဖွင့်ကြည့်လိုက်တော့တကြာခန့်နှိပ်ထားတဲ့တစိကျက်သိမ့်ထားလောက်အောင်သူတွေ့ရအိုးအသေးမင်းကြီးဤကျုပ်ထဲတွင်ပါသောကလေးများသည်တိုင်းပြည်အုပ်ချုပ်သောသင်ရှင်ဘရင်နှင့်ဗရုံမဒေဝီမိပယခေါင်ကြီးမှခ၍ဗရုံမဒေဝီမိပယခေါင်ကြီး၏ဝန်တွင်မှသက်ဆင်းမွေဖွားသောသင်ရှင်ဘရင်အဲ့သားများဖြစ်ချေသည်အာဒီတစိတ်တွေ့ဟင်ကြည်စားဟဲ့မောင်မင်းရဖရဒါငါသားလေးဆိုပဲမှန်လားပါဗျာကုတော်ကြီးသားပါဗျာသားဟုတ်ကောင်ခွန်ကကျုပ်ကလေးကျုပ်ကလေးနဲ့မဟုတ်ပါဗျာကျုပ်အပြင်ကကျုပ်ပြောတာပါဗျာကလေးနဲ့မဆိုင်ပါဘူးဗျာကြည်စားအခုဘက်နဲ့ကွယ်ဘဒုံမရေဦးယမိပယခေါင်ကြီးရဲ့ဝမ်းမှမွေးခွားတဲ့ငါဤသားတော်ကြီးဆိုပဲဟဲ့မောင်မင်းဗျာဝမ်းသာလိုက်တာကွယ်ဝမ်းသာလိုက်တာဆိုပြီးတော့ဘရုမမင်းသားအကြီးဆုံးကိုပွေ့ပိုက်ဖရန်နန်းရှုပ်ပြီးတော့ရွှေနန်းတော်ပြန်သွားကြရွှေနန်းတော်ရောက်တဲ့အခါကျတော့ဟဲ့မင်းကြီးမဖရာနီလာကန်ကနေပြီးတော့ငါဘရင်မင်းမြတ်အမိန်တော်ကမှတ်တော်မူမယ်ငါအိမိပြေခေါင်ကြီးဘရုမဒေဝီအားတွေ့ရအယရှာပြီးတော့ခေါ်ခဲ့ကြဘရုမဒေဝီရှိတဲ့နေရာကိုပြောကြနိုင်တဲ့မိန်းမသားများအားယောက်ျားများအားဟောဒီအတပြာထောင်ထုတ်ကပေးလိုက်ကြကုန်တော့အဲ့ဒါထောင်တုပ်ကြီးဆင်လဲပင်ချိတ်ပြီးတော့မောင်ကျင်းနင်းခတ်မောင်ကျင်းနင်းခတ်တော့ကြားပြီကြားပြီဘရုံမရေဝီမိဖုရားကြီးဟောမေထသမီးအခုမောင်ခတ်တာဘာလဲမေအော်တိုင်းပြေကနှင်းထုတ်တဲ့ဘရုံမရေဝီမိဖုရားကြီးတွေ့ရှိကဘသူဖြစ်ဖြစ်ဘရုံမရေဝီမိဖုရားကြီးရှိတဲ့နေရာပြောနိုင်ကအသပြာထောင်တုပ်ယူစေတဲ့သမီးရဲ့မေသွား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 ဆင်လဲပင်ဆွဲထားတဲ့အဲ့ဒီအစမြထောင်တုံကြီးအမေသွားอยู่ကြီးဟဲ့သမီးဗဒုံမတေဝီဘယ်နေမမအမေမသိပဲနဲ့တော့သွားอยู่ဒီဘာမင်းရဲ့သမီးသိလို့လားအိုးသမီးသိပါလေဟင်ဟန်ကြလိုက်တာတော့မွဲနေတာကြာပါပြီမွဲနေတာကြာပါပြီဆိုပြီးတော့သမီးတွေပြောတဲ့စကားအရာအစမြထောင်တုံကသွားอยู่အဲ့ဒါပြထောင်းတော့သွားယူတော့ဖွားကြီးဖွားကြီးတော့တော်လုံးမနေနဲ့ဒီထောင်းတော့ကဘရုံမဒေဝီမိဖုရားကြီးရှိတဲ့နေရာကိုသိပြီးပြောနိုင်မှယူရမယ်မောင်ရင်တို့ရဲ့
ငါတမီးလေးကသိတယ်လို့ပြောပါတယ်ကွယ်ဘယ်မှာလဲခင်ဗျာသမီးရှိပါတော့အိမ်ရောက်မှာလိုင်းလိုင်းလိုင်းခဲ့ကြဒါနဲ့ခေါ်သွားတော့လိုက်သွားလိုက်သွားတော့ဘရုံမတေဝီမိဖုရားကြီးမြင်လိုက်ရောဟောတွေ့ပြီမင်းမြတ်ကြည်သားမြတ်ဘယ်တော့မင်းဆရာကြီးမြတ် ဘရုံမတေဝီမိဖုရားကိုသူ့တမီးလှုပ်ထားတယ်ဟင်ဟာဘာပြောလိုက်ရလဲဘာမှမပြောဘူးဘရုံမတေဝီမိဖုရားသည်သူခမရသမီးမဟုတ်ဘူးဒါဘရုံမတေဝီမိဖုရားဟင်မလဲတော့မိဖုရားကြီးငါကတမီးတမီးနဲ့တခါတခါထိတ်ပုတ်လိုက် တခါတခါခေါင်းရိုက်လိုက်မလဲတမီးငါဒုက္ခမပေးပါနဲ့မိဖုရားကြီးဆိုတော့လန့်နေမိဖုရားကြီးဆိုလို့လန့်တော့အမေမလန့်ပါနဲ့မကြောက်ပါနဲ့အမေကျေးဇူးတွေများလုံးအမေဒီအစပြထောင်တို့ကိုယူမေရရော့တမီးရွှေနန်းတော့လိုက်မယ်ရွှေနန်းတော့လိုက်မယ်ဆိုပြီးတော့မိဖုရားခေါင်းကြီးတွေ့တယ်ဆိုတဲ့အကြောင်းနဲ့တော့ဦးတင်းလိုက်ပါလေရောကြည့်တရားနာပိဋကရှင်မယင်က အဲ့ဒီအဖွားကြီးအိမ်ကနေပြီးရွှေနန်းတော်ထီအောင်ဟောယရနာတရာခင်းယရနာလန်းခင်းပြီးတော့ဘရုံမဒေဝီမိဖုရားကြီးကိုခေါ်တော့ဟိုကရင်ရထားတွေဆင်ပြူတော်တွေစီတီအင်္ကာတွေနဲ့ဘဲလိုပင်တင်းခေါ်တော်လဲမလိုက်ဖဲနဲ့တရားနာပိဋကသူကခြေချင်းကြွသူ့အာနုဘောတိစေချင်တာကိုဒါနဲ့ဟောတရားနာပိဋကရွှေနန်းတော်တွင်ခြေချင်းနင်းကြွတော့ဟောဘရုံမကြာဝင်ကြီးလာခံတာဗျာ ပြေစေကဗုဒ္ဓကိုပြန်လှူတာကိုနောက်ဆုံးပရသေရနာကြီးကဗြဟ္မဒေဝီတရားနာပိဋကဟောပြန်ခေါ်တော့ကြာဝင်ကြီးတွေမခံဘူးလားပြိဿအဲလေအလဲစေရနာပြက်လို့ကြာဝင်ပြောက်ချင်းပြောက်ပြီမဲ့လို့ပြန်ပြီးတော့ဟိုလှူခဲ့လို့ဗြဟ္မကြာဝင်ပြန်ပေါ်တယ်လို့ခင်ဗျားတို့လည်းအစိတ်တန်ကြီးယူလာပြီးငါးချက်လှူ20ပြန်ယူသွားတာပြန်လှူလဲကြာဝင်လို့ပါလို့ပြန်ပေါ်တာပါတယ်ဟာဖြေရသေးတာကိုဗျကဲဒီလိုနဲ
င်းပရိခေါင်ကြီးကိုမြတ်စွာချင်းမြတ်နှုတ်ပြီးတော့ကြည်တရားနာပိဒါဟောမိဗျာ900ကိုလေဘရုံမဒေဝီမိဗျာကြီးရဲ့ကျွန်းအယမှာပေးတဲ့ပြုတ်ပိဒါဟိုခုံတိုက်တဲ့မိမတွေဘာဖြစ်ကုန်တော့ကျွန်းဖြစ်ကုန်နေကျွန်းအယမှာပေးတယ်အဲ့ဒီလိုကျွန်းအယမှာပေးပြီးတဲ့နောက်မိဗျာကြီးကလေတိုင်းပြည်ကိုစီလှဲ့ပြီးတော့သူ့ခုံတိုက်တဲ့မိမတွေသူ့ကျွန်းဖြစ်တယ်ဆိုတာကိုပြီးအောင်ပြနောက်ရှင်မယင်ကိုတောင်းပန်ပြီးတော့သူကဘရုမမင်းသားအကြီးလေးကိုမွေးနောက်ဟို499ယောက်သောကလေးတွေကိုမိဖုရား900အားအပ်ပြီးတော့ငကိုအတိုင်းပြန်ပြီးတော့ဘယင်ကိုတောင်းပန်၍ချီမြှင့်ကလေးတွေအရွယ်ကလေးရင့်လာတော့ရေကန်ထဲမှာကလေးတွေကစားကြရေကန်ထဲကစားကြရေကစားရင်းနဲ့တရားနာပရိသတ်ရေတန်း900ကမပြောင်းမှုရွှေနန်းတော့ဘယင်ကြီးရဲ့အမိတ်နဲ့မလာပါဗျာရှင်သားများရွှေနန်းတော်ပြန်ရချိန်သိမ်းပါပြီဗျာမနေ့ပိုင်းလှုပ်ဘူးနေ့လည်းကြားလို့လည်းမပြန်ဘူးမလာပါဗျာရှင်သားများရွှေနန်းတော်ပြန်ရချိန်ကြပါပြီဗျာတန်း900ကဘာရီစီးဖြန်းလို့ဆိုတော့ဩကြည်စမ်းမအသက်မရှိတဲ့ကြာဘွင့်များတော်မှတစ်ချက်ချင်းတစ်ချက်တရွက်ချင်းတရွက်တဖြည်းဖြည်းကြွေကြပြီးအနိစ္စသဘောနဲ့ယူလျောရပါလားအသက်မရှိတဲ့ကြာဝင်းများသီးပင်လျင်ယခုကဲ့သို့ပျက်စီးယိုယွင်းရသေးရင်ဖြင့်အသက်ရှိသောငါတို့ရဲ့ခန္ဓာကိုယ်သည်လည်းပဲဘယ်သောအခါမှမြဲနေမယ်မဟုတ်တနည်းကြတော့ဒီလိုပဲချုပ်ကြရမှာပဲလို့ကြာပွင့်ချက်ကလေးတွေကိုအနိစ္စရှု၍တရားနာပရိသတ်ရေစီဖြန်းလိုက်ကြတယ်ပြစ္ဆေကဗုဒ္ဓတွေဖြစ်ဒီလိုပြစ္ဆေကဗုဒ္ဓဆူတောင်းတဲ့အတိုင်းပြစ္ဆေကဗုဒ္ဓနှစ်သိမ့်ချင်းနဲ့ကဘာတသိမ့်ဖြစ်မှာဖြစ်တဲ့ဖယံငယ်တွေဖြစ်ပြီးတဲ့နောက်နေ့လယ်ပိုင်းမှာမှလာပါအရှင်သားများပြန်ကြွပါဗျာပြန်ကြွပါဗျာဟဲ့မင်းချင်းယောက်ျားတို့ပြန်ကြငါတို့မပြန်ဘူးငါတို့ပြစ္ဆေကဗုဒ္ဓတွေဖြစ်ကုန်ပြီမှလာပါဗျာအရှင်သားများပြစ္ဆေကဗုဒ္ဓဆိုတာဒီလိုမဟုတ်ပါဘူးပြစ္ဆေကဗုဒ္ဓရှင်မြတ်ဆိုတာဆံမုတ်စိတ်ရိပ်ပြီးဟိုသင်္ကန်းသပိတ်ပရိခယာအပြည့်အစုံနဲ့ပါဗျာ
ဲ့ဒါလို့ပြောလိုက်တော့မှသူတို့ခေါင်းကလေးတွေသူတို့ပုတ်ပြီးတော့တရားနာပိတ်တာကြည့်လိုက်တော့ဆံမုတ်ဆေးတွေအကုန်ပြောင်းလက်ကလေးတွေနဲ့တားလိုက်တာနဲ့မရှိသင်္ကန်းတပိတ်ပရိခယာနဲ့အကုန်လုံးပြေဆုံးပြီးတော့အဲ့ဒီပြည့်စေကဗုဒ္ဓ900သည်ကောင်းငင်ကောင်းငင်တို့ပြန်တက်လို့ခန္ဓမာဒနာတောင်းလို့ကြွကြသည်ပြိဿဘယ်ကြွတော့အဲ့ဒီလိုခန္ဓမာဒနာတောင်းလို့ကြွပြီးတော့လေကြွတဲ့အကြောင်းပြည့်စေကဗုဒ္ဓဖြစ်တဲ့အကြောင်းပြောတော့ပရမတ္ထေဝီမိဖုရားကြီးဟေးပါတော့ရစကြလေချင်းအမေကိုတရားတော်မှာပြပြီးတော့မှမကြွကြလေချင်းနိဗ္ဗုဒ္ဓကငါသာသမိမရှိတဲ့မိခင်သာ900ဖွားတဲ့မိဘရခောင်ကြီးဖြစ်ပါလျက်ကနဲ့အခုတော့သာသမိတယောက်မှမရှိလေချင်းပါတော့မိခင်ကိုရဲ့ဆက်စကြီးပြပြီးတော့ထားရပါပဲရဲ့လို့ဘရုံမဒေဝီမိဖုရားကြီးသည်သံဃာရာကိုလွန်းတဲ့ဝေဒနာနဲ့ဘာပဲတရားနာပြိတ္တကံကုန်ရှာပါတယ်ဗျာအဲ့ဒီဘရုံမဒေဝီမိဘယခောင်ကြီးဘုရားမှာကံကုန်စုတေခဲ့၍ဟောရာဇဂျိုမှာကျွတ်တို့လေသမားရဲ့သမီးဖြစ်ပြန်ပါရောဗျာလက်ကလေးတွေတော့ချိုးတော့မထင်ပါဘူးကြည်တရားနာပြိတ္တအဲ့ဒီလိုတရားနာပြိဿလယ်သူမရဲ့သမီးဖြစ်ပြီးတဲ့နောက်အိမ်တော်ကြဆိုကြပါစို့အိမ်တော်ကြပြီးတော့လေတရားနာပြိဿလယ်တော်မှာရှိနေတဲ့အခိုက်အတန့်ဟောတရားနာပြိဿရေပြည့်စေကဗုဒ္ဓ၈ပါးကြွလာပြည့်စေကဗုဒ္ဓ၈ပါးကြွလာတော့အဲ့ဒီမှာဘရုမပြည့်စေကဗုဒ္ဓသာအကြီးဆုံးပါလာတော့ဟောမောင်ရဲ့ကြည်စမ်းဟိုမှာအရှင်မြတ်တေတို့ပင့်ပြီးတော့ဆုံးကတ်ရရင်ကောင်းပါပဲဒီတော့လင်လုတ်တဲ့လူကဘာပြောလို့အိုးမင်းရန်ဆုံးကတ်နေအဲ့ဒါယဟန်ကဲ့ဒီဗျအတောင်ပေါင်းပါပဲနဲ့ကောင်းငယ်ပြန်လို့ယဟန်ငှက်တဲ့အာယဟန်ငှက်တယ်ဒါကြငံပါတဲ့အတိုင်းပြောတာပါယဟန်ငှက်တယ်သူကဘယ်အစင်မှမသိဘယ်ကြမှမသိအိုးတို့ရှိကြရင်ဟန်ကြမှာပဲလို့ပြောဆိုနေခိုင်းမှာပြည့်စေကဗုဒ္ဓအရှင်မြတ်ရှင်းပါသည်သူတို့နာသူဆင်းတဲ့ခင်တဲ့တော်မှာတခါတည်းကြာကြာနာနာနေရာဒီပါလေးခင်းလို့လှူတန်းပြီးတဲ့တော်မှာနဲ့ဖြင်ငါတပည့်တော်တို့အိမ်တို့ဆွမ်းဖုံးပေးကြွတော်မူပါဗျာတပည့်တော်တို့အိမ်တို့ဆွမ်းဖုံးပေးကြွတော်မူပါဗျာလို့အဲ့ဒါလို့လျှောက်ထားတော့ပြည့်စေကဗုဒ္ဓအရှင်မြတ်များကရှစ်ပါးစာစီရင်ပြီးတော့ရှစ်ပါးထွက်တာနေရာများခင်းထားလိုက်ဒီလိုအမိတ်ရှိပြန်ကြွပြီးခန္ဓမာရဏတောင်ရောက်တော့ပြည့်စေကဗုဒ္ဓကြံတဲ့ကျွတ်တူတရားနာပြိဿရေ492ပါးအဲ့ဒီ492ပါးကိုဟိုတန်းအကြီးဆုံးဖြစ်တဲ့ဘုရုမပစ္စည်းကဗုဒ္ဓအရှင်မြတ်ကအရှင်ဖရာတို့တဲ့အရှင်ဖရာတို့တပည့်တော်တို့ရဲ့မိခင်ဖြစ်သောဘုရုမဒေဝီမိဖုရားကြီးသည်ဟိုဘဝကစုတည်ခဲ့၍ယခုလယ်သူမရဲ့တမိဖြစ်ခါအိမ်တော်ကြနေရှာပါပြီဖျားမနေ့ဖြင့်ကပြည့်စေကဗုဒ္ဓအရှင်မြတ်ရှစ်ပါးဆွမ်းကမထက်အရှင်မြတ်တို့သည်ဒီကနေ့အစထား၍မနေ့ဖြင့်ကကြတော့တပါးသောအိမ်တို့ဆွမ်းခံကြတော့မမူကြဘဲနဲ့အရှင်မရတို့မိခင်ဟောင်းဖြစ်တဲ့ဗရုံမဒေဝီတပည့်လဲမလဲသူမရဲ့သမီးအားတပည့်တော်တို့သွားပြီးတော့မိခင်ဟောင်းချီးမြှောက်ကြပါကုန်သောဖရာလို့အဲ့ဒါလို့ရှောက်ထားလိုက်အဲ့ဒါလို့ဖိတ်ကြထားပြီးတော့မနဲ့ကြတော့ပြည့်စေကဗုဒ္ဓ900ကျွပြည့်တာဘယ်လောက်ကျွပြည့်စေကဗုဒ္ဓ900ကျွတော့လဲနေရာ၈ခုခင်းထားပေမဲ့လို့တကူတော်ကြောင့်နေရာကလည်း900ပြည့်စေကဗုဒ္ဓ၈ပါးတွေချက်ပြုတ်ပြီးတော့ထားပေမဲ့လို့လည်းတကူတော်ကြောင့်ပြည့်စေကဗုဒ္ဓ900အတွက်ဖုံးပေးလောက်အောင်အလုံးကုန်ပြည့်ပြည့်စုံစုံဖြစ်ပြီးဝမ်းမြောက်ဝမ်းသာနဲ့ဟောတရားနာပြိတ္တဆွမ်းကပ်ပြီးတဲ့အခါမှာကြာညိုပန်းလှပြန်ရောပြုတ်ပြိတ္တကြီးဘာလှပြန်တော့ကြာညိုပန်းလှပြီးတော့ဘုရားတပည့်တော်သည်ဟောဒီကြာညိုပန်းလှရတော့ကောက်မှုကြောင့်ကြာညိုဆင်းနေတူ၍အာခရင်းကလည်းကြာညိုနာတင်းပြီးတော့နောင်ဘဝတပည့်တော်အကျိုးပေးတဲ့ကိုဖြစ်ရပါလို့ဤဘုရားလို့ဆူတောင်းပြီးတော့အဲ့ဒီဘဝကစုတေ
ဘယ်နှချောင်းရှိငါဘယ်နှချောင်းဖြစ်ဖြစ်အိမ်เจ้าမှာသာတွေ့ကြည့်ဘာကြုံလဲမှတ်မိဘူးเนาะကဲတရားနာပြိတ္တဒီလိုနဲ့စုတေပြီးတော့လေကျွတ်တော်သုံးလောကထူထမ်းသဗ္ဗညုသဗ္ဗညုမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးလက်ထက်သာဝတိမြို့မှာဂရေ160ဂရေ160ဆောက်ရှိအောင်မလို့နာရလကြည့်ရသေးတာပြိဿများပြင်းသလားလို့ပြိဿပြင်းသလားဇက်ွက်စီအောင်ကျုံမနေဟောရတယ်နော်ဒီဇက်ထုတ်တရားနာပြိဿဇက်ွက်စီအောင်ဒီဇက်ထုတ်ကျုံမနေဟောနေရပါတယ်ပြီးအောင်လဲဟောကျင်တာဒီနေရာကနေပြီးတော့ဟိုကြောင်မြောင်းထီအောင်လည်းမဆက်ချင်ဘူးတချို့ကလည်းလူစည်းတက်စီအဲ့ဒီနေရာအကုန်လိုက်ချင်မှလိုက်နိုင်မှာဒါကြောင့်မို့လို့ဒီဇက်ထုတ်တညာတဲ့နဲ့ပြီးအောင်ဟောကျင်လို့ရှေ့ပိုင်းကတည်းကစလာတဲ့ဇက်ထုတ်ပါဗျာအဲဂဒီ160ကျွယ်ဝတဲ့တထေသမီးဖြစ်ကြာညိုအဆင်းနဲ့တူလို့နာမည်လေးမှဲ့လိုက်တော့ဥပ္ပလဝံကိုပရိသတ်ရဲ့ပရိသတ်နာမည်လေးမှဲ့လိုက်တော့ဘသူတို့ကြာညိုအဆင်းနဲ့တူတဲ့အခရင်းကကြာနံသင်းတဲ့ကလေးမလေးသိတ်လှတဲ့ဆိုတော့အရွယ်ကလေးရောက်လာတော့ဇဘူဒိတ်တကျွန်းလုံးမှရှိတဲ့မင်းတရားနဲ့တပါးနောက်တထေတွေသူကျွဲတွေပုံနာတွေမင်းတရားနဲ့တပါးနဲ့အမလီလာလိုက်တဲ့စာရီပရိသတ်ရဲ့တောင်းတာတောင်းတာစာရီနဲ့တောင်းကြတာတဝန်ဆန်လွာရီနဲ့သူမိဘတထေးကိုတောင်းတာလူချင်းလို့ပေါ့ရှင်မင်းတွေကတောင်းမင်းတရားဓမ္မကပုံနာတွေကတောင်းတထေးတွေကတောင်းသူကျော်တွေကတောင်းအမလေးတရင်ကောင်းလေးရှိလို့လှလှပပများဆိုရင်လူချင်းသူတဲပေါ်ကြပြိုတိုင်းကြိုက်တဲ့နှင်းစီကိုင်းဆိုအဲ့ဒါမျိုးပေါ့ကြိတ်တရားနာပြိတ္တာတဲပေါ်ကြတော့ဖခင်များကစဉ်းစားတယ်မိခင်ဖခင်ကခတဲ့တို့သမီးဒါတော့ထီအောင်နှစ်သက်သူများနေရင်ဖြင့်တနေ့ကျတော့အန္တရာယ်များလိမ့်မယ်ထင်တယ်တို့ကလည်းဘသူမှပေးလို့မတင်တော့ဘူးတောင်းတဲ့လူတွေကများနေတယ်ကဲသမီးကိုမေးရတော့မှပဲဆိုပြီးသမီးဥပ္ပလဝံရဲ့လာဆောင်လို့ဆိုပြီးခွန်လိုက်တော့အနန္ဒရောက်လာငါသမီးငါသမီးကိုမေတ္တာရှိတဲ့ယောက်ျားသားတွေကလည်းမင်းတရားတစ်ပါးနဲ့ပုံနာသူကျွဲတထည်တွေများလှတဲ့သမီးငါသမီးထားကြောင့်ငါသမီးအကယ်၍များအိယာတီထောင်လူဤပေါင်မှာမနေဘဲနဲ့ဘေခုနီယဟမ်းမိမများဝတ်နိုင်မယ်ဆိုရင်လေဖေတို့မေတို့သိတ်ဝမ်းသာမှာပဲမိခင်ဖခင်တို့မိခင်ဖခင်များမပြောခင်ကတည်းကသင်္ကန်းဝတ်ချင်းစိပေါက်နေတဲ့သမီးအခုလေမိဘများပြောတယ်ဆိုရင်ပို့ပြီးတော့သဘောကျဝမ်းသာလှပါသဖြင့်ကျေးဇူးဆက်တဲ့အနေနဲ့သမီးကလည်းငူကဝတ်ချင်းခြင်းမို့ဝိမေလို့ဆိုတော့မှဘေခုနီမကြောင်ပို့ဘေခုနီမှာကြောင်ပို့ပြီးတော့ယဟန်မိမဖြစ်တော့ခါဥပုတ်သိမ်ကိုဝင်လိုက်တဲ့ချိန်ခါမှာထွန်းထားတဲ့စီမီးကိုတေဇောကတိုင်ရှုလိုက်တာဟောကြည့်တရားနာပြိဿရေတေဇောကတိုင်ရှုသူ့ရဲ့ညံကလေးပေါ့လေသူ့ရဲ့ညံကလေးပေါ့အလင်းသိမ်လို့လည်းထည့်ပေးပါဦးမယ်ဒီချိန်ကြီးကြမှာတော့နည်းနည်းလေးအာယုံစိုက်စီခြင်းနဲ့ပြိဿအတိတ်ကိုပြန်မလဲအနာဂတ်ကိုမမျောကျေစုပ်ပါမမတဲ့တဲ့ထိုင်ပြီးတော့ကျေးမှုမကသင်္ခါရတရားတွေကိုရှုလိုက်တာသဘာဝသစ္စာပေါ်အတိကလေးစိတ်မိလာတော့ကလျာဏပုထုစဉ်နဲ့ဗျအကြောင်းနဲ့ပြစုလသောတာပန်လက္ခဏာအစအဆုံးနဲ့အတိကလေးစိတ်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 ပြီးတော့ကမကြာစေကြာစေကြာစေယုံနာကလေးပေါ်မှာလက္ခဏာသဘောလက္ခဏာသဘောလေးတွေမြင်လာပြန်တမတနာခေါ်တဲ့ညာချိုးဟေ့လက်တချောင်းတမတနာညာဟေ့ညာစဉ်တစ်ချက်ရှိသွားပြီကြည်ရင်ကြည်ရင်အကြည့်မခံတဘာဝကဖြစ်ပြဖြစ်ပြဖြစ်ပြလျင်မြောင်ဟယုံနိုင်ယုံနိုင်ယုံနိုင်သီသီသီဥရိယဘယခေါ်တဲ့ညာဘယ်နှချောင်းတို့ကြားတော့ယုံနိုင်ကဖြစ်ပြညာအသိညာကမြောင်လိုက်နိုင်အဘိညာမရှိလို့မိအောင်မလိုက်နိုင်တော့ဖြစ်တာတွေပျောက်ပြီးတော့ပြက်တာတစ်ခုတည်းသဘာဝပေါ်ရောက်လာတော့ဘင်ကညာဘယ်နှချောင်းတော့ဟဲ့လောကကြီးတစ်ခုလုံးပင်လယ်ရဲ့ရေစွန်းနဲ့ခတ်တော့ဇွန်းနဲ့ကရေငန်းနဲ့တီးတော့ပင်လယ်တစ်ပြင်လုံးရှိတဲ့ရေတွေထိုးအတူငန်းနယ်လို့သိပြီးသခဲ့သောဗဟိတရုံဏ်တွေကိုပဲအစ္ဆတရုံဏ်ကခြေလို့ပင်လယ်ရေစွန်းနဲ့ကငန်းတယ်လို့တဲ့အစ္ဆတဟာယုံနံအပြက်ကိုမြင်လိုက်တော့ဗိဓာယုံနံပြက်တွေကိုပါမြင်မြင်တော့လေဒီမှာဗိဓာအာကိုခြင်းတရားလည်းမရှိဒီယုံနံ
Tiupnya ya bawa dia naik. Barai jodoh lari seroji ka. Ngada lo ne tung ne cie tung lam yong lay pung dan tay tung hai ke sunyang. Miu lo kama macam bule yang a tau ni amieng he dasi. Masai ngai cuy lo apa mika abi kose. Pung da kuen we duen we lau miai. Piang piang ngai tahi bawi. Amai ke won we kama wo. Kili ta wo wiba ka wo tau na ye lo ya duen umar deh yo. Amai ke won we pi masai ngah tuara ayung bule itu ni. ฮ้อคู่เดียวนายเมียสีน้าน้าเลยอากูว่าพี่มาเสอติอติอายุงาเลยรวยเนี่ยเล่เล่ปีดอกกามาแต่ถ้าเงาจวนเกะเกะเกะมาเล่าตัวก็ทำเอาตัวเลยน้องน้องก็ว่าพังมันอะไรเนี่ยอาข้าคู่เรียนตะคู่ก้าวเวียนยาเลยคู่ลูกเบ้เนี่ยแต่ว่าเรื่องนี้เนี่ยโมจิมันเนี่ยอุ้มนายจิมันเนี่ยน้ำมันตีจิมันเนี่ยเตะปีดอกปูเสือดูขาดเวียนเนี่ย อาข้าคู่เรียนตะคู่ก้าวเวียนยาเลยเป็นขนาดที่ยาวนายเอ๋ลูกสามย่านเนี่ยชีบยาลูกเวียนยาบ้าเวดียาวนายเอ๋อาหัดทุยาบ้าเวดียาวนายเอ๋ดียาวนางวัวหงยังมาเต็นสีหินนายลูกดีมีรวยบารักเอ๋มามาฮะเนี่ยเนี่ยเมลูกเลยสโรจิกาจ้าเจ้าเอริมีรวยเมียนลาโรเฮียจีลูกเทนอเบีย ยาเป็นชาวสีดงยาโคเรมากูจะไปบ้านน้าเวกูตีรนากาลงเงี้ยบ้าบีเบลโลจีจีอาจีมาขันยูน้าอาบีดูเอ็มยันเนาะอาดีนว่าโคเรนยาเป็นชาวโนเฮดีเซมอนเอ็มพีดีดูขาดีพีดอมาเวลูดีเอ็นไตจีเรนเนเรลูดีงายงาลูลูไตจีพิโอปีดอมาลูดีเอ็มเนเชนดลูดียูน้ามอญิงเวรนี่ไปน้าโคเร เนี่ยเป็นชาวโน่ลุชินโน่เป็นกันลุชินาวันนี้ขันาวงะอัตเตมาลุเตขันาวงะลุชินอมมุสีดูกันยาดานยาเป็นชาวโน่ปฏิเดินขันยังโน่เพียงแต่ลาบีขาปฏิเดินขันยังเทไลโดเป็นชาวโน่เฮ่เต้กาเลบูนีกาเลบูชีดอกาเลบูโคจิอากาเลมาชีทำอะไรปีเลบูยาเลบูพีบีตัวเลบูรอไอ้ยี่จีนยาด้วยยังก้มมาเปลือยไอ้ยี่กูลันโน่ อาบูสักครั้งเลยบอกมาอภินันท์งามันนี่ตลอดจารุลีเพียงนี้เรื่องนั้นเป็นข้าราชวิลลุปีดอปีไล่เด็กจริงข้ามาเป็นข้ารูปเป็นข้าขอเรียนเนี่ยเป็นชาวโน่เฮ่บริบักยาเดียดงจะคนบ้านนี่อาศัยเลี้ยงเรื่องอนุโลมมาขอเรียนเนี่ยเป็นชาวโน่เอริขมยาลูกพี่อันนี้เนี่ยอาคูพี่อันนี้ยันเส้นเจ้าก็จะปีดอกมาเชี่ยขามีบริการ นี่บีเลยอวีอุบะจานุลหอดีกาไอ้ดีเบกาบุญนายยี่สิ่งดั่งโลนี่อันซึ่งกัดแต่ยี่กุดดะระบุญญาพิ้งไอ้ยี่แท้ก็เปลี่ยนแล้วบีดอวันละยาดั่งโลเนื้อบุเรมาไอ้ยี่นั่นเลยอัดเป็นอุบะละยาดั่งโลที่มาไปยี่ได้ยี่ไอ้ยี่ก็เลี้ยงลาบีดอเลยฮ่าผู้กันเนี่ยมวยนั่นละยาดั่งโลวิบังกันนั่นยังมาลุดเดมุสนาตัดที่พิ้งกุดดะระบุญญา ตัวยูเจนเนี่ยในบางโคเป็นเลี้ยงที่สี่ขนาดตัดที่เพียงแม่ยาวปัตตาดีตัดที่เพียงผู้ยันจ้าลุแต่แม่มาหน้าแม่หน้าแม่มาตรงแม่ตรงแม่มาเล่แม่เล่แม่มาเล่พอตัวกูเว่เอาเปล่าวงคอเร่ไปคุณีเทรีมาดีอาตาวงกงขันเว่ยังห่างทำไม่มาจีอาศัยพี่จีพี่ยาชาลีรอดารี ยังไม่มาจีพี่บีเรน้าชิดารู้ชิดามีรู้ไปคุณีลูกขอเรียยังไม่มาด้วยเรามาถ้ากูจีเรนี่ยามาพี่น้าท้าวน้าท้าวน้าเอริมันได้จดดูเอริดาเบนีบงเลยชิดารู้งาพยาเอาถ้ากูจีเรนี่ยามาพี่ไม่มายังดูเรามา งาดามีอุปลวงเทรีมาอเมียส่งไปลูกเลวเวียงอภินันท์ดักกูอายามาซาลูอิดเด็ดมีมาลูบิโอโรยารูจีอันนันจิงขันยาโรอุปลวงเทรีมาเย่สั่งดียังนาพิธีอธิต้องด่าดันยาบาร์เบียดา สู้ดาวสู้ดาวลากันนะดีใจดาวน่าลาบใจใจลู่ดาวไงนะ
ဒါကြောင့်တောင်းတာရမ်းရင်ရလူဌာနဆိုတဲ့ဇာလန်ဒီဒီကနေ့တာကေတအမှတ်သုံးမှန်ပြေရက်ွက်ကွင်းကြီးထဲမှာလေးညမြောက်နောက်ပိတ်ဆုံးတရားဒီနာကြီးပြန်နှစ်ချက်တိတိမှာနှိဋ္ဌိတောင်းပါတယ်ဗျာကန့်ဆိုကြတကပါလုံးမှန်များသတ္တာချမ်းသာကိုစိတ်မြဲပါစေအားလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိဋကကြီးချမ်းသာကြပါစေအားလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိဋကကြီးချမ်းသာကြပါစေကဲအိမ်ပြန်ဖို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေ့ကြလျင်ချီရင်နေဖုံမုံစေတွေ့ပြစ်ပြည့်စည်းသည်တော်မူမိတို့အင်္ဂယဌာနသို့နိဝတန်တုသီခံရတာပြန်ကြပြီတော့နိဝတန်တုမေတ္တာရေပခာဖြောင်းလိုက်ပဲပြစ်ပရတွေဝေးရကမြန်းစီရောခြေတရဆွေကလျှံပြီးကိုစိတ်နှဖျားချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့ပြောင်းကြစေကုန်သတည်း